အခန်းတဲ့ဗုဒ္ဓဝါဒနှင့်စဉ်စားဝေဖန်မှုမြန်မာနိုင်ငံသည်ဗုဒ္ဓဘာသာထွန်းကားသောနိုင်ငံဖြစ်၍မြန်မာတို့သည်အများအားဖြင့်ဗုဒ္ဓဘာသာကိုယုံကြည်ကြ၏ဤသို့ယုံကြည်ကြခြင်းမှာပဋ္ဌာနာအားဖြင့်မြေယိုဆန်ဆက်ဗုဒ္ဓဝါဒီများဖြစ်ခဲ့ကြသောကြောင့်ဖြစ်၏တနည်းဆိုသောမြန်မာတို့သည်ကမ္ဘာပေါ်ရှိအခြားဘာသာဝင်များနှင့်တူမြေယိုဖလားဗုဒ္ဓဘာသာဝင်များဖြစ်ကြ၏ဗုဒ္ဓဝါဒကိုမိဘများကယုံကြည်သောကြောင့်မဟုတ်ပဲပညာဉာဏ်ဖြင့်ဆင်ခြင်သုံးသပ်ပြီးမှလက်ခံယုံကြည်သောမြန်မာဗုဒ္ဓဝါဒီတို့မှအလွန်နှဲပါလာကြောင်းယုံမှဖွယ်ရာမရှိကြ။တို့ရရင်ကပ္ပဘာသာအယူဝါဒများတွင်မြေတိဘာသာဝါဒသည်စဉ်စားဝေဖန်မှုအများဆုံးအားပေးပါသည်။မြေတိဘာသာတရားသည်လူတို့အားအဆစအရာရာကိုစဉ်စားဆင်ခြင်ပြီးမှလက်ခံယုံကြည်ရန်အလေးအနက်ဟောကြားခဲ့ပါသည်ဟုမိဘကဗုဒ္ဓဝါဒကိုကျွန်ုပ်တို့ညွှန်ပြရပေလိမ့်မည်။ဗုဒ္ဓဝါဒသည်ပစ္စတံဝိရိတဘောဟုသောတရားတော်ဤဂုံနှင့်အညီမိမိပညာဉာဏ်ဖြင့်သိမြင်နားလည်ပြီးမှလက်ခံယုံကြည်ရမည်ဝါဒဖြစ်အင်္ဂုတ္တရနိကေ၌ဗုဒ္ဓသည်ကာလမအမျိုးသားတို့အားအကျင့်စကားသည်ရှေးဆန်လာစကားဖြစ်သောကြောင့်တော်၎င်းမိမိတို့သင်ကြားထားသောစာပေကျမ်းဂန်နှင့်ကဲ့ညီသောကြောင့်တော်၎င်းမိမိတို့နှစ်သက်ကျင့်တတ်သောကြောင့်တော်၎င်းမိမိတို့ကြည်ညိုလေးစားသောဆရာယဟန်ပုံနာတို့စကားဖြစ်သောကြောင့်တော်၎င်းထိုစကားကိုမျက်စိမိတ်လက်ခံခြင်းမပြုပဲအကောင်ဆိုအကြောင်းကျိုးကိုဝေဖန်ဆန်းစစ်ပြီးမှလက်ခံယုံကြည်ကြရင်ဟောတော်မူ၏ဗရိယမင်းသားအားလည်းထိုနည်းအတူဟောတော်မူ၏အင်္ဂုတ္တရနိကေစတုတ်ကနိဘတ်ဗရိယလစ္ဆဝီတုတ်စင်စက်ဗုဒ္ဓသည်တပည့်ယဟန်တို့ကမိမိအားကြည်ညိုသောကြောင့်မိမိတရားကိုလက်ခံယုံကြည်ခြင်းကိုမလိုလားကြ။ယဟန်တို့သင်တို့သည်ငါဘုရားကိုကြည်ညိုလေးစားသဖြင့်ငါ၏တရားကိုလက်ခံယုံကြည်ခြင်းသည်မသင်သင်တို့ဒီကိုယ်တိုင်ဉာဏ်ဖြင့်ထိုးထွင်းသိမြင်သောတရားကိုသာလျှင်ယုံကြည်ကြသည်မဟုတ်လော။မေဇိမနိကေမဟာတဏသင်္ခါရတုတ်ထိုကြောင့်ဗုဒ္ဓသည်မိမိသာသနာသို့အခြားဘာသာဝါဒီများအလင်းစလိုကူးပြောင်းခြင်းကိုအားပြတော်မမူကြ။ဝိနယပိဋကမဟာဝတ်၌ဒိဋ္ဌိဖြစ်ပူးသောသူသည်ယဟန်ပြုလိုပါကလေးလာဒိဋ္ဌိဆိုင်ငံ့ရမည်ဟုဆိုထား၏။ဥပါလိတကြွယ်နှင့်တရားစစ်သူကြီးတို့သည်ဘုရားရှင်၏တရားကိုအလွန်နှစ်သက်သဖြင့်နိဂန္ဓအယူကိုစွန့်၍အသက်ထက်ဆုံးဥပဒကအဖြစ်မှတ်ယူရန်လျှောက်ထားသောအခါဘုရားရှင်သည်ထိုသူတို့အားလေးလေးနက်နက်စဉ်စားဆင်ခြင်ပြီးမှမိမိတရားကိုတတ်ဝင်ယုံကြည်ရန်တတိပေးတော်မူ၏။မေဇိမနိကေဥပါလိ၃နှင့်ဝိနယပိဋကမဟာဝတ်ဗုဒ္ဓ၏အလိုအဖျင်ဗုဒ္ဓတရားကိုဗုဒ္ဓထံမှကိုယ်တိုင်ကြားသိရသောသူသည်ပင်ဆင်ခြင်သုံးသပ်ပြီးမှလက်ခံယုံကြည်သင့်သည်ဆိုပါကအရှင်အာနန္ဒာအရှင်ကတ္တပစသောတပည့်တာဝကများထံမှတဆင့်ကြားသိရသောဗုဒ္ဓဒေသနာများကိုတာ၍ဝေဖန်စီစဉ်ရန်လိုပေလိမ့်မည်။များစွာသောဗုဒ္ဓဒေသနာများသည်အရှင်အာနန္ဒာထံမှတဆင့်ကြားသိရသောဒေသနာများဖြစ်၏။တို့ရရင်အရှင်အာနန္ဒာကိုယ်တိုင်ကတဆင့်ကြားကိုမိသောတဆင့်ကြားကိုယုံကြည်သောအဖြစ်ကျင့်သောဆရာအားကောင်းစွာကြားခြင်းသည်ဖြစ်၏။မကောင်းသဖြင့်ကြားခြင်းသည်လည်းဖြစ်၏။ကြားတိုင်းသောအချင်းရာအဖြစ်လည်းဖြစ်၏။ကြားသည်မှတပါးသောအချင်းရာအဖြစ်လည်းဖြစ်၏ဟုမိတ်ဆိုဖူး၏။မေဇိမနိကေတံဘကတုတ်ယဟန်တို့ဣတိယတို့ကိုယုံကြည်ခြင်းနှစ်သက်ခြင်းတဆင့်စကားကြားခြင်းကြံစီခြင်းဖြင့်သိရသည်မဟုတ်ပညာဖြင့်တွေ့မြင်၍သိအပ်ကုန်သည်သာဖြစ်၏။တထာယရဏတန်ယုတ်ပရိယာယတုတ်ဗုဒ္ဓဓမ္မသည်တိမ်မွေ့နည်းနည်းသောကြောင့်ပညာဉာဏ်ဖြင့်လေ့လာခြင်းမပြုပါကမိမိယအသိရှိနားလည်ရန်ခဲရင်နားလည်ရန်ခဲရင်သဖြင့်ဗုဒ္ဓတရားကိုမှားယွင်းစွာခံယူထားပါကမွေကိုမစင်ခြင်းပဲဖန်းတော်သူကဲ့သို့အကျိုးရုပ်ပေးလိမ့်မည်။မေဇိမနိကေအလကရုပမတုတ်အိနီယာ၌ပိဋကစာပေကိုနှံ့နှံ့ဆက်ဆက်ဖတ်ရှုလေ့လာမှုနှင့်စင်ခြင်းသုံးသပ်မှုနည်းပါးသောကြောင့်ယုံမားဖွယ်ရာဖြစ်နေသောမြမာတို့၏အစဉ်အလာဘာသာရေးယုံကြည်ချက်တစ်ခုနှင့်ဓလိထုံးစံတစ်ခုကိုဖော်ပြပါန်။ဗုဒ္ဓသည်ကဆုံလာပြီနေ၌ပြိဋ္ဌိနိဗ္ဗာန်ပြုတော်မူသည်ဟုမြမာဗုဒ္ဓဝါဒီတို့ယုံကြည်ကြ၏။အထောက်အထားမှာစိနတပကတနိကျမ်းနှင့်အခြားဗုဒ္ဓဝင်ကျမ်းများဖြစ်တို့ရရင်ဗုဒ္ဓဝင်ကျမ်းပြုဆရာတို့မှီညမ်းပြုသောမဟာပြိဋ္ဌိနိဗ္ဗာန်သုံးနိုင်မှုဘုရားရှင်ပြိဋ္ဌိနိဗ္ဗာန်ပြုသောနေ့အမိကိုဖော်ပြမှထားကြစင်ဆက်ပိဋကစာပေ၌ဗုဒ္ဓ၏ဘဝဖြစ်စဉ်များနှင့်ဆက်လင်း၍ခုနှစ်လရက်များလုံးဝပြဆိုထားခြင်းမရှိကြမဟာပြိဋ္ဌိနိဗ္ဗာန်သုံးအဆိုအဖျင်ဗုဒ္ဓသည်ရာဇဂိုပြည်အနီးဝေလူဝရွာ၌နောက်ဆုံးချိန်ဝါဆိုတော်မူ၏ထို့နောက်ဝေဒာလီပြည်နီးစာပါလဇေဒီရဲ့ရက်၌မာနအားငါဖျားသည်ယနေ့မှနောက်သုံးလလွတ်မြောက်သောနေ့၌
ပြိနိဗ္ဗာန်ပြုမည်ဟုမိန်ကြ၏ထို့သောမိန်ကြသောအချိန်မှာဝါဆိုနေစဉ်သို့မဟုတ်ဝါမအထရင်ဖြစ်ပေလိမ့်မည်သို့ဖြစ်၍ဗုဒ္ဓပြိနိဗ္ဗာန်ပြုတော်လာသည်အောက်တိုဘာလနှင့်ဇန်နဝါရီလသို့မဟုတ်ထို့နှစ်လအကြာတလလဖြစ်တန်ရာ၏မေလစတဲ့ကဆုံလမဖြစ်တန်ရာမေလဖြစ်ပါကဘုရားပြိနိဗ္ဗာန်စံဃာဤတွင်ကုသိနာယောဥယျာဉ်၌အင်းချင်းပန်းများအခါမဲ့ပွင့်သည်ဆိုသောစကားသည်မှားရာ၏အဘဲကြောင့်ဆိုသောအိန္ဒိယယုဂဗေဒပညာရှင်တို့၏စူးစမ်းချက်အရထိုပန်းမျိုးသည်တဘာဝအဖြစ်ဧပြီမေလလောက်၌ပွင့်တတ်၍ကဆုံလမဟုတ်သောလများ၌ပွင့်မှသာအခါမဲ့ပွင့်သည်ဟုဆိုရပေလိမ့်မည်စင်စစ်ခရစ်တဂရိ600စုလောက်ကအိန္ဒိယပြည်သို့ရောက်ရှိခဲ့သောတရုတ်ခရီးသည်ဟီယန်ဆာ၏မှတ်တမ်း၌ထိုအခါကတပတ်ထဝါဒီခေါ်ဗုဒ္ဓဝါဒီတို့သည်အောက်တိုဘာသို့မဟုတ်နိုဝင်ဘာလ၌ဘုရားပြိနိဗ္ဗာန်ပြုသည်ဟုယုံကြည်ကြကြောင်းဖော်ပြထား၏မြန်မာဗုဒ္ဓဝါဒီတို့စင်ကျင်သုံးသက်တင်သောဘာသာရေးဓလိ့ထုံးစံတစ်ခုမှာကလေးတငယ်များကိုရှင်ပြုသောထုံးစံဖြစ်၏မြန်မာတို့သည်မိမိတို့၏သားသမီးများကိုအသက်ငယ်ရွယ်စဉ်ရှင်ပြုလေးရှိကြ၏ဝီနီပိတကမဟာဝတ်၌ဗုဒ္ဓကကြီးချောက်လန့်ခြင်းကစွမ်းနိုင်သောတငယ်တို့အားရှင်ပြုနိုင်သည်ဟုမိန့်တော်မူသည်ဆို၏စင်စစ်အသက်၄၅နှစ်ရှိသောကလေးသည်ပင်ကြီးကို၆လနှစ်နိုင်စွမ်းရှိရကားထိုစကားသည်ဗုဒ္ဓ၏စကားအမှန်ဖြစ်ပါ၏လောဟုတန်တရားဖြစ်ဖွယ်ရှိ။ညီတို့ဖြစ်စေ၎င်းမှာဝီနီပါဠိတော်၌လာသောပညာချက်နှင့်စန့်ကျင်လျက်ရှိ။ဝီနီပိတက၌ဗုဒ္ဓသည်ယဟန်တို့အားအသက်၁၅နှစ်မပြည့်သေးသောတငယ်အားရှင်မပြုတ်အပ်။ရှင်ပြုသောယဟန်ဟာဒုက္ခအာပတ်သင့်စေဟုပညာတော်မူ၏။ဤပညာတော်မူချက်မှာလျော့ကန်သင့်မြန်လာပေ၏။ရှင်သာမဏေဖြစ်သည်တက်သည့်လိမ္မာသောအရွယ်သို့ရောက်ရှိပြီးဖြစ်သည့်တငယ်များဖို့သာလျှင်အကျိုးရှိယခုကာလ၌မိဘများကရှင်ပြူသောတငယ်များမှာအများအဖြစ်အသက်ငယ်ရွယ်ညံ့နှုနယ်သေးသောသူများဖြစ်ကြရကဘာသာရေးဘက်၌တစုံတရာထူးခြားပြောင်းလဲခြင်းမရှိကြ။တို့ဖြစ်၍ယခုခေတ်လူငယ်များသည်အားလုံးလိုလိုရှင်သာမဏေဖြစ်ခဲ့ကြဘူးပါလျက်ဘာသာရေးအတ္တတရားခေါင်းပါနေကြ၏မိဘများသည်မိမိတို့ပြူသောကောင်းမှုအတွက်နှစ်သိမ့်ခြင်းနဲ့ကြပေမည်တို့ရရင်ကလေးကိုရှင်ပြူခြင်းသည်မိဘများ၏ကျေနပ်မှုကုသိုလ်ရမှုအတွက်ဖြစ်ပါသော်ကလေး၏အကျိုးစီးပွားသာသနာတော်၏အကျိုးစီးပွားအတွက်ဖြစ်တင်သည်မဟုတ်ပါလောဟုမေးဖွယ်ရှိဤတို့လင်အချို့သောမြမဘာသာ၏အယူနှင့်အပြုတ်မှုများမှာစဉ်းစားဝေဖန်ဖွယ်ရာဖြစ်၏တို့ရရင်လူတို့သည်မိမိတို့ယုံကြည်ချက်များကိုကိုယ်တိုင်ဝေဖန်ဖို့ဝေးစွာသူတစ်ပါးကဝေဖန်သည်ကိုပင်လက်မခံနိုင်ကြကြ၏ယခုကဲ့စိတ်ပညာတရားအရထို့သို့လက်မခံနိုင်သည့်တီးမခံနိုင်မှုသည်အသိပညာအောက်ခြေလွတ်နေသောကြောင့်ဖြစ်၏ဥပမာကဘာကြီးလုံးသည်ဆိုသောစကားမှာရဲစရာဖြစ်သည်မှားသည်ဟုအကယ်၍လူတို့ကဆိုလျင်ကျွန်ုပ်တို့မှာလုံးဝစိတ်တုံလုံးမည်မဟုတ်အဖေကြောင့်ဆိုသောထိုစကားမှာကျွန်ုပ်တို့ဆင်ခြင်သုံးသပ်ပြီးမှလက်ခံထားသောစကားဖြစ်၏ဘာသာရေးယုံကြည်ချက်များမှာကထိုသို့မဟုတ်အများအဖြစ်မစူးစဲမစင်ခြင်းပဲလက်ခံထားသောအချက်များဖြစ်၍ဝေဖန်ဆန့်စစ်မှုကိုတီးမခံနိုင်ဖြစ်တတ်၏ထို့ကြောင့်ဥရောပတိုင်း၌ဘာသာတရားကိုအကျွမ်းမဲ့ယုံကြည်သောရှေးခါကဘာသာတရားနှင့်ဆန့်ကျင်ဘက်စကားပြောသောသိပ္ပံပညာရှင်များသည်နှိတ်ကုတ်ချင်းခံကြ၏ဘာသာရေးအယူသီးမှုကြောင့်ဘာသာရေးစစ်ပွဲကြီးများဖြစ်ပွားခဲ့၏ဗုဒ္ဓဝါဒတမိုင်း၌ဘာသာရေးစစ်ပွဲများမရှိဘဲဘာသာရေးစိတ်သဘောထားကြီးမှုအတွက်အာတောကမင်းကဲ့သို့သောကပ္ပစံပြပုဂ္ဂိုလ်များပေါ်ထွက်ခဲ့၏စင်စစ်ဘာသာရေးစိတ်သဘောထားကြီးမှုသည်ဗုဒ္ဓအလေးနက်ဟောခဲ့သောတရားဖြစ်၏ယဟန်တို့သူတို့ဘာတို့ကငါဤအဖြစ်ကိုဖြစ်စေတရားဤအဖြစ်ကိုဖြစ်စေတန်ခါဤအဖြစ်ကိုဖြစ်စေပြောကြသောကြောင့်သင်တို့အမျက်ထွက်မီနှလုံးမတားမီဖြစ်လျင်သင်တို့အာသာအနေဖြစ်၏သင်တို့သည်သူတို့ဘာတို့၏စကားကောင်းစကားဆိုးကိုသိနိုင်ကြမည်မဟုတ်ဒီကနေ့ကဗြဟ္မဇာလတုတ်အကယ်၍ကျွန်ုပ်တို့ခံယူထားသောဗုဒ္ဓဝါဒသည်မှန်ကန်သည်ဟုဆွဆွမြဲမြဲယုံကြည်ပါကသူတို့ဘာ၏ဝေဖန်ဆန်းစစ်မှုကိုခံနိုင်ရပေလိမ့်မည်ထို့သောခန္ဓာရှိရန်ယုံကြည်ချက်သည်မိမိကိုယ်တိုင်စိတ်ငုတ်သေးချာစွာလေ့လာမှုလွတ်လပ်စွာစင်ကျင်သုံးသပ်မှုပေါ်၌အခြေတည်ရမည်ဖြစ်၏။ဤတွင်စင်ကျင်သုံးသပ်မှုကိုပိတ်ပင်တားဆီးတတ်သောအစွဲနှစ်ခုကိုသတိပြုသင့်၏။ပထမအစွဲမှာဝါဒစွဲဖြစ်၏။အချို့လူတို့သည်ဗုဒ္ဓဝါဒကိုလေ့လာသောအခါမိမိတို့၏မူလရှင်ရင်းစွဲဝါဒကိုပိဋကကျမ်းငယ်များထဲ၌မြင်နေတတ်ကြ၏။တို့ဖြစ်၍အချို့ကွန်မြူနီများကဗုဒ္ဓဝါဒကိုရုပ်ဝါဒဖြစ်သည်ဟုပြောဆိုကြ၏။အချို့ဗုဒ္ဓဝါဒီတို့မှမူဗုဒ္ဓဟောကြားသောတရားများထဲမှတစ်ခုတည်းသောတရားဥပမာအနတ္တတရားသို့မဟုတ်ကမ္မဝါဒကိုအစွဲဥပဒံဖြစ်နေတတ်ကြ၏ယဟန်တို့သင်တို့သည်ဤအယူသီတာမှန်၏အခြားယူအလုံးသည်အချိနိတာသည်ဟုမစွဲမှတ်သင်ဤဒီမှာပိဋကစာပေ၌ထထလဲလဲတွေ့ရသော
ဗုဒ္ဓ၏တတိပေးချက်ဖြစ်၍ယင်းအကြောင်းကိုဆိုင်ရာနောက်အခန်းများ၌အကျဲ့ရေးသားပါန်ထိုဩဝါဒနှင့်အညီဗုဒ္ဓဓမ္မကိုလေ့လာရ၌အတိအမြင်မျိုးမျိုးဖြင့်ဝေဖန်ရေးသားထားသောဗုဒ္ဓကျမ်းစာအုပ်များကိုဖတ်ရှုသင်အချို့စာအုပ်များကိုမိမိယုံကြည်ချက်နှင့်စန့်ကျင်သည်ဆိုပြီးဖြစ်ပင်မထားသင့်ချေတို့ရရင်မြည်တို့သောစာပေကျမ်းငယ်ပင်ဖြစ်စေရေးသားသောပုဂ္ဂိုလ်၏အသိပညာကြွယ်ဝမှုထင်ပေါ်ကျော်ကြားမှုစသည်တို့ကိုအကြောင်းပြု၍ပုဂ္ဂိုလ်ဆွဲသက်သည့်ဖြင့်မလေ့လာသင့်ချေဤပုဂ္ဂိုလ်ဆွဲသည်စဉ်စားဆင်ခြင်ဉာဏ်ကိုပိတ်ဖုံးတတ်သောဒုတိယအဆွဲဖြစ်မိမိအားကြည်ညိုမှုသက်သည့်ဖြင့်မိမိတရားကိုလက်ခံခြင်းမပြုရန်မိန့်ကြားသောဗုဒ္ဓ၏စကားအရဗုဒ္ဓဓမ္မသည်ပုဂ္ဂိုလ်ဆွဲနှင့်မြည်မြတ်ဆက်ခြင်းကြောင်းထင်ရှား၏တို့ဖြစ်စေကမူဗုဒ္ဓဝါဒီတို့သည်အများအဖြင့်ရှင်ဗုဒ္ဓဂေါတစသောအထာကထာဆရာများ၏စကားကိုမစင်ခြင်းပဲအကျွမ်းမဲ့လက်ခံယုံကြည်တတ်ကြ၏ဤနေရာ၌ကျွန်ုပ်တို့ဝေဖန်ဆန်းစစ်ရန်လိုသောအရှင်ဗုဒ္ဓဂေါတ၏စကားတရကိုဖော်ပြပါန်အခါတစ်ပါး၌ဗြဟ္မဏအမျိုးသားယဟန်ညီတော်နှုတ်ဦးသည်ဗုဒ္ဓအားအရှင်ဖျားယခုအခါယဟန်တို့သည်အမည်အနွယ်ဇက်အမျိုးမျိုးရှိ၍မိမိတို့ဘာသာဖြင့်မြတ်စွာဘုရား၏စကားကိုဖြတ်စည်းပါကုန်၏တို့ဖြစ်၍ကျွန်ုပ်တို့သည်မြတ်စွာဘုရား၏စကားကိုတက္ကရဘာသာဖြင့်တင်ပါကုန်အံ့ဟုလျှောက်ထား၏ထိုအခါဗုဒ္ဓသည်ထိုယဟန်တို့ကိုကဲ့ရဲ့တော်မူပြီးလျှင်ယဟန်တို့ငါဘုရား၏စကားကိုတက္ကရဘာသာဖြင့်မတင်အံ့တင်သောယခန်အားဒုက္ကအပတ်သိင်ယဟန်တို့ငါဘုရား၏စကားကိုမိမိဘာသာဖြင့်သင်ယူခြင်းကခွင့်ပြု၏ဟုမိန့်တော်မူ၏ဝိနိပိတကစုလဝကခௌရကခန္ဓကအရှင်ဗုဒ္ဓဂေါတသည်ဝိနိပါဠိတော်လားတက္ကာယနိရုဋ္ဌိယပတ်ကိုမိမိတို့ဘာသာဖြင့်ဟုမပြန်ဆိုဘဲမြတ်စွာဘုရား၏မဂ္ဂရဘာသာစကားဟု၍ဖွင့်ဆိုခဲ့၏ဤပြန်ဆိုချက်လွဲမှကြောင်းတရုတ်ဘာသာသို့ပြန်ဆိုထားသောမြောက်ပိုင်းတက္ကရပိဋကကျမ်းများ၌ထင်ရှား၏ထိုကျမ်းများ၌အထက်ပါဝိတ္ထုပါရှိသောဒေသနာမူကွဲ၅ခုကိုတွေ့ရပါရာထိုဒေသနာအလုံး၌ဗုဒ္ဓကယဟန်တို့အားမိမိတို့ဘာသာစကားဖြင့်တရားတော်ကိုသင်ကြားရန်ခွင့်ပြုကြောင်းဖော်ပြထား၏ပိဋကကျမ်းတစ်စောင်၌မူဘုရားရှင်ကငါဤတရားကိုတက္ကရဘာသာဖြင့်ဟောပြောပြုစုမှမှန်လိမ့်မည်ဟုမယူဆကြနှင့်လူရင်းအဓိပ္ပာယ်ကိုမှန်ကန်စွာဖော်ပြမှုသည်သာလျှင်ပဌာနာဖြစ်သည်ထို့ကြောင့်လူတို့နားလည်သဘောပေါက်အောင်မြည်သည့်ဘာသာစကားနှင့်မဆိုဟောပြောနိုင်သည်ဟုမိန့်တော်မူကြောင်းပြဆိုထား၏တက္ကရဘာသာစကားသည်ဗြဟ္မဏတို့၏ဘာသာစကားဖြစ်၍ဗြဟ္မဏမျိုးယဟန်ညီတော်ကဗုဒ္ဓတရားကိုမိမိတို့ဘာသာစကားဖြင့်ဆောင်လိုကြခြင်းမှာမထူးဆန်းကြေတို့ရရင်ဗုဒ္ဓ၏အလိုဆန္ဒသည်ကမိမိတရားကိုဖြန့်ချီရ၌လူအများသုံးဘာသာစကားဖြင့်သာဟောပြောသင်ကြားရမည်ဟု၍စည်းကမ်းမတက်မှတ်ပဲအခြေအနေအရဘာသာစကားမျိုးမျိုးကိုတုံးဆွဲရန်ဖြစ်စင်စဲရှေးအိန္ဒိယပြည်၌ဗုဒ္ဓဝါဒပြန့်ပွားမှုသည်ဗုဒ္ဓနှင့်တပည့်ယဟန်တို့ကတရားနာပရိသတ်၏ဒေသန္တရဘာသာစကားကိုတုံးဆွဲခြင်းကြောင့်ဖြစ်တန်ရာ၏ထို့အပြင်အဆအဆအရာရာအစွဲဥပါဒံကင်းသောဗုဒ္ဓသည်အတုလင်မဂ္ဂရဘာသာ၌အစွဲဥပါဒံရှိနိုင်ပါမည်နည်းတို့ဖြစ်၍အိန္ဒိယပါဠိပညာရှင်တို့ကဓမ္မဒေသနာကိုမဂ္ဂရဘာသာဖြင့်သာဆောင်ရမည်အခြားဘာသာစကားများမှာမိစ္ဆာဒိဋ္ဌိဘာသာစကားများဖြစ်သည်ဆိုသောစကားမှာဗုဒ္ဓ၏တမ္မာဒိဋ္ဌိဝါဒဝိပဇ္ဇာဝါဒနှင့်ဆန့်ကျင်၍ယုတ်တိကင်းမဲ့သောစကားဖြစ်ဗုဒ္ဓ၏စကားမဖြစ်နိုင်ခြင်းဟုရေးသားခဲ့၏ဥရောပပညာရှင်တို့၏အဆိုအဖြစ်မဂ္ဂရစကားသည်ပါဠိစကားနှင့်တခြားစီဖြစ်၍ရှင်ဗုဒ္ဓဂေါတကမူယင်းတို့ကိုဘာသာစကားတစ်မျိုးတည်းဖြစ်သည်ဟုမှတ်ယူရန်ရှိမြည်တို့ဖြစ်စေမြမဗုဒ္ဓဝါဒီတို့သည်အရှင်ဗုဒ္ဓဂေါတ၏စကားနှင့်အညီဗုဒ္ဓဒေသနာများကိုပါဠိဘာသာဖြင့်မူလအတိုင်းထားရှိသင့်သည်ဟုဆွဲမှတ်ထားသောကြောင့်ရှေးကပိဋကတ်ကိုမြန်မာဘာသာသို့လုံးဝမပြန့်ဆိုခဲ့ကြခြင်းဖြစ်တန်ရာ၏ထို့ကြောင့်ဗုဒ္ဓဝါဒီတို့သည်ရှေးအထာကရာဆရာတို့၏ကျမ်းများနှင့်ယခုခေတ်ဗုဒ္ဓစာပေပညာရှင်တို့၏စာအုပ်များကိုဖတ်ရှုလေ့လာသင့်သည်မှန်တော်လဲသူတို့၏ရေးသားခြင်းများကိုစင်ကြင်သုံးသပ်ပြီးမှလက်ခံသိင်ပုံမောရေးကြည့်သည်ကဗုဒ္ဓတရားကိုကောင်းစွာသိရှိနားလည်ရန်မူလပင်မှပိဋကတ်စာပေကိုဖတ်ရှုလေ့လာရပြီလိမ့်မည်ယခုအခါမြန်မာသို့မဟုတ်အင်္ဂလိပ်ဘာသာသို့ပြန်ဆိုထားသောတရားဝါဒပိဋကတ်စာပေများကိုကျွန်ုပ်တို့ဖတ်ရှုလေ့လာခွင့်ရရှိပေပြီတို့ရရင်ပိဋကတ်စာပေသည်ကျယ်ဝန်း၍နက်နက်ဆက်ဆက်ဖတ်ရှုရန်မလွယ်ကူကြေတို့ဖြစ်၍ပိဋကတ်၃ပုံကိုအစအဆုံးမလေ့လာဘဲအချို့သောအစိတ်ပိုင်းများကိုလေ့လာခြင်းဖြင့်ဗုဒ္ဓဓမ္မကိုချက်ချင်းမြင့်မြင့်သိရှိနားလည်နိုင်ပါမည်လောနားလည်နိုင်မည်ဆိုပါကပထမဦးစွာလေ့လာရသောထိုအပိုင်းသည်မြည်သည့်အပိုင်းဖြစ်ပါသည်ဟုစူးစမ်းရန်လိုအပ်ပေသည်မြန်မာနိုင်ငံ၌အပိဓမ္မာပိဋကတ်သည်ဗုဒ္ဓဝါဒီတို့၏
အထူးအလေးဂရုပြုခြင်းကိုခံရ၏အပိဓမ္မာကျမ်းများ၌ဗုဒ္ဓဓမ္မ၏အစီအနှင့်အများဆုံးပါရှိသည်ဟုယုံကြည်ကြ၏ဥရောပနှင့်အမေရိကန်နိုင်ငံများ၌မူတုတ်တံပိဋကတ်ကိုဦးစားပေး၍လေ့လာကြ၏နီကေ၅ချက်နှင့်ဗုဒ္ဓဟောသောအခြေခံတရားအလုံးကိုတွေ့ရှိနိုင်သည်ဟုယူဆကြ၏မြန်မာနိုင်ငံ၏ပရိယတ်တိစာပြန်ပွဲများ၌အပိဓမ္မာကိုအရေးပေး၍အနောက်နိုင်ငံဗုဒ္ဓကျမ်းစာအုပ်များမှနီကေကျမ်းများကိုမှီညံ့ပြု၍ရေးသားထားသောစာအုပ်များဖြစ်မြေဒီပိဋကတ်ကဗုဒ္ဓဓမ္မကိုပုံမှန်ဖော်ညွှန်းသည်သို့မဟုတ်ဗုဒ္ဓတရားအစစ်မှန်နှင့်ပုံမှန်နှိစက်သည်ဗုဒ္ဓတရားလေးလာရ၌မြေဒီပိဋကတ်ကျမ်းစာကပုံမှန်ရေးပါသည်ကိုသိရှိရန်ရှေးဥစွာပါဠိပိဋကတ်စာပေ၏တမိုင်းကိုလေ့လာရပေမည်ပိဋကတ်စာပေသည်ယခုအချိန်သို့မြေသို့ရောက်ရှိလာသည်ဗုဒ္ဓလက်ထက်ကမြေဒီအချိန်၌ရှိသည်ဗုဒ္ဓပြိဋ္ဌိနိဗ္ဗာန်ပြုပြီးနောက်ကာလ၌မြေသို့ပြောင်းလဲလာသည်တက္ကရာပိဋကတ်စာပေနှင့်မြေသို့ကွဲလဲသည်အရှိတန်းရှေးအောင်ဘာသာစာပေအယူဝါဒများကိုလေ့လာသောအနောက်နိုင်ငံပညာရှင်တို့၏သုတေသနပြုချက်များအရမိတို့တရားသည်စသည်တို့ကိုစုစမ်းလေ့လာရပေမည်။ဤတို့ဝါဒဆွဲပုဂ္ဂိုလ်ဆွဲမရှိဘဲပိဋကတ်သမိုင်းပိဋကတ်စာပေကိုစိတ်ငုတေချာစွာလေ့လာ၍စင်ကျင်သုံးသပ်ခြင်းအဖြစ်ရရှိသောဗုဒ္ဓဓမ္မသည်မိယိုးဖလာဗုဒ္ဓဝါဒထက်အဆင့်တန်းပုံမူမြင့်မားပေလိမ့်မည်။အခြေခံခိုင်မာသောကြောင့်အေဟိပတ္တိကောဟုသောဂုံတော်နှင့်အညီဝေဖန်ဆန်းစစ်မှုကိုခံနိုင်သောဗုဒ္ဓဓမ္မဖြစ်ပေလိမ့်မည်။